တရားပေါ့ဒီနေ့စွမ်းလူတာဆိုတော့စွမ်းအနုမောဒနာတရားနာကြကြရအောင်နော်အဲ့တော့ယနေ့မိမိတို့ဒါစွမ်းစက္ကလူတန်းချင်းဆိုတဲ့ဒါနာကောင်းမှုတစ်ခုပြုတာပေါ့အဲ့တော့ဒါနာကောင်းမှုတစ်ခုပြုတဲ့အပိုင်းမှာလိုအပ်ချက်ပေါ့လိုအပ်ချက်ကလေးတစ်ခုအဓိကလိုအပ်တဲ့လိုအပ်ချက်ကလေးတစ်ခုဒါနည်းနည်းစပြီးတော့လေ့လာကြရအောင်အဲ့တော့ဒါနာကောင်းမှုတစ်ခုပြုမယ်ဆိုရင်အရေးတကြီးလိုအပ်တဲ့တရားကတတ္ထာတရားတဲ့။ဘာတဲ့တော့တတ္ထာဆိုတာယုံကြည်မှုဒါအရေးကြီးတယ်။ဦးဇင်းတို့တရားတရားနဲ့ပြုတဲ့ကောင်းမှုဒီတကယ်ကိုကြည်ကြည်ဖွံ့ဖြိုးပြီးတော့များမြတ်တဲ့အကျိုးကိုပေးတဲ့သဘောရှိတယ်။အဲ့တော့ဒီနေရာမှာယုံကြည်ချက်တရားတရားနဲ့ပတ်သက်လို့ဦးဇင်းတို့နှမျိုးနှစ်စားရှိတယ်။အဲ့ဒါဘာလဲဆိုတော့ယရဏတရားတတ္တာနဲ့ကမ္မဖလတတ္တာဆိုပြီးတော့တရားနှစ်မျိုးရှိတယ်။ဘာနဲ့ဘာတော့ယရဏတရားတတ္တာကမ္မဖလတတ္တာအဲ့မြန်မာလိုပြောတော့ယရဏတရားတတ္တာဆိုတာယရဏမြတ်သုံးပါးဘုရားတရားတန်ခါယရဏမြတ်သုံးပါးပေါ်မှာယုံကြည်ခြင်းကမ္မဖလတတ္တာဆိုတာကံကံရဲ့အကျိုးပေါ်မှာယုံကြည်ခြင်းအဲ့ဒီနှစ်ချက်ရှိပြီးတော့ကိုယ်စုကောင်းမှုတစ်ခုကိုပြုရင်တဲ့ထိုသူတော်ကောင်းတွေရဲ့ဒါနပြုတဲ့ဒါနစောင့်တည်တဲ့သီလသည်ဒါသူတော်ကောင်းတွေချီးမွမ်းထိုက်တဲ့ကောင်းမှုမျိုးဖြစ်တယ်တဲ့။ဘာကြောင့်လဲလို့မေးတော့ဦးဇင်းတို့တာမန်ပေါ့လေအကယ်၍မြန်ပုထုဇဉ်လူသားတွေဖြစ်ကြမယ်ဆိုရင်ကိလေသာဆိုတာအဲ့ဒီလူသားတွေရဲ့တဏ္ဍာမှာဒါအမြဲတမ်းရှိနေနိုင်တယ်။ဒကာကြီးဒကာမကြီးကိလေသာဘယ်နှပါးရှိတယ်လို့ကြားဘူး10ပါးဘယ်နှပါးလဲတော့ကိလေသာ10ပါးရှိတယ်။ဒကာကြီးဒကာမကြီးတွေတဏ္ဍာမှာဘယ်နှပါးလောက်ဖြစ်မယ်ထင်10ပါးလို့10ပါးလုံးဖြစ်တာပဲအဲ့ဒါဦးဇင်းဒကာကြီးတယောက်ကတော့ပြောတယ်ဖူလို့တဲ့ကိလေသာဟမ်ဒကာကြီးဒကာမကြီးတဏ္ဍာမှာကိလေသာကပြည့်နေတာအဲ့ဒါအလဲနဲ့ဖြစ်တယ်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မာနတွေဖြစ်လိုက်ဣဒ္ဓမစ္စရိယာတွေဖြစ်လိုက်အဲ့ဒါတခုမဟုတ်တခုလဲပြီးတော့ဖြစ်နေအဲ့တော့အဲ့လိုကိလေသာတွေခြံရံပြီးတော့ကိလေသာခြံရံတဲ့သူတော်ကဒါနမပြုခင်ရှေ့ဖို့လေးမှာကိလေသာတွေဖြစ်မယ်လောဘလည်းဖြစ်မယ်ဒေါသဖြစ်မယ်မာနတွေဖြစ်မယ်ဟောနောက်တကကိလေဒါနတခုပြုပြီးတဲ့နောက်ပိုင်းမှာလည်းဒီလောဘဒေါသမာနဆိုတဲ့ကိလေသာတရားတွေဖြစ်ကြတယ်ဒါပေမဲ့ကုစုပြုနေတဲ့အချိန်လေးတော့အင်မတန်တူတောင်းတဲ့အချိန်လေးမှာတော့ဒါကိလေသာတွေဖြစ်ခွင့်မရဘူးပေါ့ဒါပေမဲ့တူတောင်းတဲ့အချိန်လေးမဟုတ်ဘဲနဲ့သူ့တဲ့ပိုးပြီးတော့ကိလေသာတွေဖြစ်ခွင့်မရှိအောင်ဆိုရင်တဲ့ကိုယ်တဏ္ဍာမှာတရားတရားရှိဖို့လိုတာတဲ့ဘာရှိဖို့လို့တရားတရားရှိရင်ကိလေသာဖြစ်ခွင့်မရဘူးတဲ့စာရဲကတော့ဘာနဲ့ဥပမာပေးထားတော့ဆိုတော့မိလိန္ဒပညာမှာရှင်နာဂတိကိုမိလိန္ဒမင်းကြီးကမေးတယ်မေးတဲ့အခါမှာအဲ့မှာရှင်နာဂတိဖြေထားတဲ့အပိုင်းလေးတစ်ခုမှာဘာပြောထားတော့ဆိုတော့စိတ်ဒီရေနဲ့တူတယ်တဲ့ဘာလဲတော့ဒကာကြီးဒကာမကြီးတွေဦးဇင်းတို့ရဲ့စိတ်ကဘာနဲ့တူရေနဲ့တူရေဆိုတော့ကာလာမရှိဘူးပေါ့နော်စိတ်ကရေနဲ့တူတယ်နောက်တကကိလေသာတွေကတော့ယနေ့ခေတ်နားလည်အောင်ပြောရင်ခုနကာလာတွေနဲ့တူတာပေါ့နော်ဒါပေမဲ့သူစာထဲမှာတော့သူကရေမောရေညှိအနေအနောက်တွေနဲ့တူတယ်တဲ့ကိလေသာတွေကအဲ့တော့အဲ့ဒီကိလေသာတွေကဒီရေတိဟုသောကြည်လင်နေတဲ့စိတ်မှာကိလေသာတွေဝင်လိုက်ပြီဆိုတခါတည်းအဲ့ရေနဲ့တူတဲ့ဒီစိတ်ကဘာဖြစ်သွားတော့နောက်ကျူးပြီးတော့အဲ့ဒါရေမောရေညှိတွေအနေအနောက်တွေပါတဲ့ရေသုံးမရတော့သလိုမိမိတို့ရဲ့စိတ်ဓာတ်မှာအဲ့ကိလေသာတွေဖြစ်ပြီဆိုရင်အဲ့စိတ်က
အိတ်တတ္တဝါအိတ်ပုဂ္ဂိုလ်တဦးတယောက်အတွက်အသုံးမကျတော့ဆိုတာထိုပုဂ္ဂိုလ်အတွက်ဒါစိုးကျိုးတွေပဲပြီးတော့တယ်ဥမာစဉ်းစားကြည့်ပေါ့လောဘဖြစ်တဲ့ပုဂ္ဂိုလ်တယောက်လောဘစိတ်နဲ့ကြံမယ်တခါကြီးဒီကောင်းတဲ့အကြံစီနဲ့မကောင်းတဲ့အကြံစီဗရံပိုးများလောဘစိတ်နဲ့တောင်ကြံရင်မကောင်းတဲ့အကြံစီကပိုများနိုင်တယ်ဘာဖြစ်လို့မတော်မတရားလူကျင်လာပြီဆိုရင်သူကြံသမျှကထိုပစ္စည်းကိုဘယ်လိုနည်းနဲ့ရမလဲဆိုတာပဲကြံရင်ဒါမကောင်းတဲ့မိစ္ဆာသင်္ကပ္ပဖြစ်လိမ့်မယ်အဲမိစ္ဆာသင်္ကပ္ပမကောင်းတဲ့အကြံစီတွေကိုကြံမှများလို့တခါတည်းဒီသင်္ကပ္ပဆိုတဲ့အကြံစီတွေကအားကောင်းလာပြီဆိုရင်အဲ့ဒါဝစီကံတွေဒါဝစီဒုစရိုက်တွေပါလာတော့မယ်ဟောမနောဒုစရိုက်တွေကနေပြီးတော့တဆင်ကူးလိုက်တာဝစီဒုစရိုက်ဖြစ်နောက်တခါကာယဒုစရိုက်တွေဖြစ်လိမ့်မယ်ဒါလောဘလေးဖြစ်ထို့တူပဲဒေါသဖြစ်ပေါ့တတ္တဝါတူတယောက်ပုဂ္ဂိုလ်တူတယောက်ဒေါသတွေဖြစ်နေပြီကိလေသာအဲဒေါသဖြစ်ပြီဆိုရင်အဲ့ဒေါသနဲ့ကြံတခါကြီးတွေဒကမာကြီးတွေကောင်းတာကြံမလားပျက်စီးရပျက်စီးကြောင်းကြံမလားပျက်စီးရပျက်စီးကြောင်းကြံမှာလူအဖွဲ့အစည်းအတွက်ပျက်စီးရပျက်စီးကြောင်းပုဂ္ဂိုလ်တူတယောက်အတွက်ပျက်စီးရပျက်စီးကြောင်းနိုင်ငံတစ်ခုအတွက်ပျက်စီးရပျက်စီးကြောင်းပဲကြံမှာဘာဖြစ်လို့တော့ဒေါသကိုအခြေခံပြီးတော့တွေးလို့အဲ့တွေးပေါ်မူတည်ပြီးတော့ပြောလိုက်မဲ့ဝစီကံတခါကြီးဒုံမကြီးတွေကောင်းတဲ့ဝစီကံမျိုးဖြစ်လာမလားဆိုးတဲ့ဝစီကံမျိုးဖြစ်လာမလားဆိုးတဲ့ဝစီကံဖြစ်လာမယ်ဟေးအဲ့ဒါနေအချိန်မရက်သေးဘူးတဲ့ကာယကံတွေကလည်းအဲ့မကောင်းတဲ့ဒုစရိုက်မှုတွေဖြစ်လာတော့မှဒါကြောင့်မို့လို့ကိလေသာတွေဒီတတ္တဝါတွေကိုတတ္တဝါရဲ့စိတ်ကိုနောက်ကျသွားအောင်ခုနရေထဲမှာအနေနဲ့ဒီကဲ့သို့နောက်ကျသွားအောင်ကိလေသာတွေကဆောင်ရွက်တယ်အဲကိလေသာရှိတဲ့စိတ်တတ္တဝါတူတယောက်တဏ္ဍာမှာသိပြီးကြီးစိုးလာပြီဆိုထိုတတ္တဝါထိုပုဂ္ဂိုလ်ဖြစ်စည်းဖို့ရမယ်ထိုပုဂ္ဂိုလ်နဲ့နိစ္စရာအတိုင်းဝါဆင်းရဲဒုက္ခရောက်ဖို့ရမယ်ထိုပုဂ္ဂိုလ်ရှိနေတဲ့အယက်ဒေသတိုင်းနိုင်ငံအဲ့လိုဒေသတွေဒီဒါဆင်းရဲဒုက္ခတွေကြုံတွေ့ဖို့ရအကြောင်းပဲဒါကြောင့်မလို့ကိလေသာကလူကမကောင်းတာပုဂ္ဂိုလ်ကမကောင်းတာမဟုတ်ဘူးဒီကိလေသာကအနှောက်အယှက်ပေးတာနောက်တကသူနဲ့ဆန့်ကျင်ဘက်ဒီတရားတရားကြတော့ဘာနဲ့တူလဲဆိုတော့ရေကိုကြည်လင်စေတတ်တဲ့ဗရမ ्या ယရနာနဲ့တူတယ်ဘာနဲ့တူရေကိုကြည်လင်စေတတ်တဲ့ဗရမ ्या ယရနာနဲ့တူတယ်ဟိုးရှိတော့ကဦးဇင်းတို့စကြဝဠာမင်းတို့လိုအင်မတန်ဘုံတကူကြီးတဲ့မင်းတွေမှာအဲ့လိုယရနာရှိအဲ့လိုယရနာရှိတော့ဆိုကြပါစို့တခါတလေတိုင်းငံလှည့်လေပြီဆိုရင်ရှေ့ကဘယင်သွားပြီဆိုရင်နောက်ကနေပြီးတော့တိုင်းသူပြည်သားတွေမူကြီးမတ်ရာတေနာပတိတိဒါဘယင်နောက်ကနေလိုက်ကြတာစင်တက်မြင့်တက်တွေနဲ့လိုက်အကယ်၍အဲ့မှာချောင်းတွေမြစ်တွေရှိရင်ဆိုကြပါစို့ချောင်းလေးရှိရင်ဖြတ်ကူးလိုက်တော့ဒီလောက်စင်တက်မြင့်တက်တွေနဲ့လူတွေဖြတ်ကူးလိုက်ပြီဆိုအဲ့ချောင်းလေးကရေတွေဘာဖြစ်သွားလဲနောက်ကျသွားတယ်အဲ့အချိန်မှာဆိုကြပါစို့စကြဝဠာမြင်းကရေတောက်ချင်တယ်လို့ပြောလို့အလုတ်ကျွေးကရေသွားခံရင်အဲ့ရေကဘာတွေပါလားအနေအနောက်တွေပါလားအဲ့အနေနောက်တွေပါလားသုံးလို့မရအောင်အဲ့သုံးလို့မရတဲ့ရေကိုအဲ့ဒါစကြဝဠာမင်းကသူ့ရဲ့ဗရမ ्या ယရနာထည့်လိုက်စမ်းလို့ဒါပြောလိုက်လို့အဲ့ဗရမ ्या ယရနာထည့်လိုက်အဲ့စောစောကရေထဲမှာရှိတဲ့အနေနောက်တွေတခါတည်းဘာဖြစ်သွားအနေထိုင်ပြီးတော့ကြည်လင်သွားတယ်သုံးလို့ရတဲ့ရေဖြစ်သွားတယ်အဲ့လိုပဲတဲ့အဲ့ဒီပုဂ္ဂိုလ်တူတယောက်ရဲ့တန်တန်မှာတရားတရားဖြစ်ပြီဆိုရင်ကိလေသာတွေဘေးကိုကွာသွားတယ်နိဝရဏတရားတွေကိလေသာတရားတွေတခါတည်းဖြစ်ခွင့်မရတော့သူတို့ကဆန့်ကျင်ဘက်ပဲအဲ့တော့တရားတရားဖြစ်ပြီဆိုတဲ့အချိန်လေးမှာပုဂ္ဂိုလ်တူတယောက်ရဲ့စိတ်ဒီအင်မတန်မှကြည်လင်သွားတယ်အဲ့လိုကြည်လင်တဲ့စိတ်ထားလေးနဲ့ကောင်းမှုတစ်ခုကိုပြုလိုက်မယ်ယနေ့လိုပေါ့စွန့်လူတယ်အဲ့လိုဒါနကောင်းမှုတစ်ခုကိုပြုလိုက်ပြီဆိုရင်တော့ထိုဒါနကောင်းမှုကအင်မတန်မှဒါကြည်ကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးကိုပေးတယ်အဲ့တော့ဦးဇင်းတို့ပေးပုံပေးနည်းနဲ့ပတ်သက်လို့ပေါ့ဒါဘယ်လိုကျေးဇူးတွေပေးတယ်ဆိုတာမပြောခင်ခုနတရားနှမျိုးကိုပြန်ပြောရအောင်နံပါတ်1ခုနအဲ့လိုပေါ့တရားတရားနဲ့ပတ်သက်လို့
ယရဏတရားတတ္တာဘုရားပေါ်မှာယုံကြည်တယ်ဘုရားဟောတဲ့တရားတွေအပေါ်မှာယုံကြည်တယ်တန်ဃာတော်တွေအပေါ်မှာယုံကြည်တယ်တန်ဃာဂုဏ်ကြီးကိုယုံကြည်တယ်ဆိုတဲ့ဒီတရားတရားမိမိတို့မှာရှိဖို့လိုတယ်နောက်ကံရဲ့အကျိုးကိုယုံကြည်တယ်ကောင်းတာတွေပြုရင်ကောင်းကျိုးတွေရကြမယ်မကောင်းတဲ့ဒုစရိုက်မှုတွေပြုရင်မကောင်းကျိုးတွေနဲ့စုံရကြုံရမယ်ဆိုတဲ့အဲ့ဒီလိုကံရဲ့အကျိုးပေါ်မှာတက်သည့်နားလေတဲ့ယုံကြည်တဲ့တရားတရားမျိုးလေရှိဖို့လိုတယ်အဲ့လိုတရားတရားမျိုးလေးရှိပြီးတော့ကောင်းမှုပြုဖို့အရေးကောင်းမှုပြုခါနီးကောင်းမှုမပြုခင်လေးမှာအဲ့လိုကယရဏမြတ်သုံးပါးရဲ့ဂုဏ်ရည်တွေကိုယုံကြည်ချက်တရားတရားကံရဲ့အကျိုးပေါ်မှာယုံကြည်ချက်တရားတရားလေးမွေးမြူလိုက်မယ်ဆိုရင်အဲ့လိုမွေးမြူပြီးတော့ကောင်းမှုတစ်ခုပြုမယ်ဆိုဘလို့အကျိုးပေးလဲအဲ့ဒါဘုရားရှင်ကဟောထားတယ်တတ္တယဒါနံတတ္တဝါတတ္တယခောပနဘိကဝေဒါနံတတ္တဝါယထာယတဒါနတဝိပါကောနိဗ္ဗတတိအဒောဇဟောတိမတနောမဟာဘောဂောဘာသာအဘိရူပောဇဟောတိတတနိယောဘာသာတိကောတဲ့ဘုရားရှင်ကဒီလိုဟောတယ်အေးအဲ့လိုယုံကြည်တဲ့တရားတရားလေးနဲ့ကောင်းမှုတစ်ခုကိုပြုလိုက်မယ်ဘေကဝေจิตယံတို့တတ္တယတရားတရားဖြင့်ဒါနံဘေကံလူရန်စွန်ကျဲခြင်းဆိုတဲ့ကောင်းမှုကိုဓာတ်တော်ပေးလူပြီး၍တရားတရားလေးနဲ့ဒါနာကောင်းမှုတစ်ခုကိုပြုလိုက်တယ်အဲ့လိုပြုပြီးလို့အဲ့ကံကယတယတနိဗ္ဗတိအချင်းချင်းဖြစ်လျာဘဝမှာထိုကံကရင့်ကျက်လို့အကျိုးပေးပြီဆိုရင်တဲ့အဒောဇဟောတိမတနောမဟာဘောဂောအဒောဇများသောအဒောဇဥစ္စာရှိသည်မတနောဇများသောစီစိန်အနှိရှိသည်မဟာဘောဂောဇများသောသုံးဆောင်ရှိသည်ဟောတိဖြစ်၏အဲ့လိုယုံကြည်ချက်တရားတရားလေးနဲ့ကောင်းမှုတစ်ခုကိုပြုလိုက်ပြီးထိုကောင်းမှုကရင့်ကျက်လို့အကျိုးပေးပြီဆိုရင်တဲ့ထိုပုဂ္ဂိုလ်တွေမှာရောက်လျာဘဝမှာတဲ့ဒါစီစဉ်ဥစ္စာများတယ်ဥစ္စာအနှစ်တွေရှိတယ်ဟောနောက်တကအသုံးအဆောင်တွေပေါ်များတယ်တခါကြီးတက္ကမကြီးဘုံငလဲနားထောင်လိုက်ရင်အဲ့ဒီစကလုံးသုံးလုံးကအတူတူလို့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့တကယ်တော့ကွဲပြားတယ်နံပါတ်1အဒေါဇာစီးစိမ်ဥစ္စာရှိတယ်ဆိုတာဘာပြောတာတော့ဆိုတော့ခုခေတ်လိုပေါ့တိုက်ကြီးတွေကာကြီးတွေနဲ့ဒီလိုရှိတာကိုဒါစီးစိမ်ဥစ္စာရှိတယ်နောက်မဟာတနောဇာများသောစီးစိမ်နှိရှိတယ်စီးစိမ်နှိရှိတယ်ဆိုတာကအဲ့ဒီလိုတိုက်ကြီးတွေကာကြီးတွေနဲ့တင်မဟုတ်ဘူးတဲ့အဲ့ဒါရွှေငွေကြောက်တံပရမများလို့ခေါ်တဲ့ဒီလိုဥစ္စာအနှစ်တွေလည်းရှိတယ်နောက်မာဘောဂောဇာများသောအသုံးဆောင်တွေလည်းရှိတယ်တဲ့အဲ့တော့တချို့ကရှိတယ်အဲ့လိုပေါ့စိတ်ထားလေးကတရားတရားပြည့်ပြည့်ဝဝကြည်လင်တဲ့စိတ်ထားနဲ့ကောင်းမှုတစ်ခုကိုမပြုဘူးဒါနတော့ဒါနပဲပေးလူလိုက်တယ်စိတ်ကကြည်လင်တဲ့စိတ်ထားမရှိဘူးဆိုရင်ဘာဖြစ်တတ်တုံဆိုတော့စီးစိမ်ဥစ္စာတော့ရှိတယ်ဒါပေမဲ့ဗမာစကားနဲ့ပြောတော့ဟိုပေါ့အခေါင်းကြီးဆိုတာအိမ်ကြီးတွေတက်ကြီးတွေတော့မဲသမျှအထင်ကြီးတွေရှိဒါပေမဲ့အိမ်ထဲကြည့်လိုက်လို့ရှိရင်အခွန်ကြီးပဲဘာမှစီးစိမ်ဥစ္စာအနှစ်မရှိရွှေငွေကြောက်တံပရမများဆိုတာမရှိဘူးပေါ့ဟိုရှစ်ခေတ်စကားနဲ့ပြောရင်တော့မြေပေါ်မြေအောက်ပစ္စည်းအနှစ်တွေမရှိဘူးအိမ်ကြီးတွေတက်ကြီးတွေကားကြီးတွေတော့ဘေးကကြီးအထင်ကြီးစရာကြီးပေါ့ဒါပေမဲ့အိမ်ထဲဝင်ကြည့်လိုက်တော့ဘာမှဥစ္စာအနှစ်မရှိဘူးဒီကြားထဲကျွေးကပူခြင်းပူနေသေးတာဟုတ်မလားအမေရိကန်သားတွေကတော့ကျွေးပူတာမရိုးတော့ဘူးထင်တယ်ဟုတ်လားဟမ်တမ်းပူမရကျွေးထူမပူတော့ဘူးဟုတ်လားဒီကတော့ကျွေးရှိတာကဦးစင်းကတခါကြီးတယောက်နဲ့မေးကြည့်တယ်မနစ်ကဒီရောက်တော့ကျွေးရှိမှလူယုံကြည်တာပါ credit ကောင်းတာအဲ့ဒါကတော့တမျိုးစီပေါ့လေထားပေါ့ဗမာပြည်ကတော့ရှေ့လူတွေကကျွေးရှိမှတိတ်ကြောက်ကြတာဟုတ်ပလားကျွေးကင်းအောင်နေရတယ်ထားပေါ့ကဲအဲ့တော့တချို့ကြအဲ့လိုပေါ့စိတ်ဓာတ်ကြည်ကြည်လင်လင်နဲ့မပြုတ်ခဲ့တဲ့အခါကျတော့တက်ကြီးတွေကားကြီးတွေလို့အဆောင်အယောင်တွေနဲ့သမျှအထင်ကြီးလောက်အောင်တော့ရှိပါတယ်ဒါပေမဲ့စီးစိမ်အနှစ်တကယ်မရှိဘူး
ဒါပေမဲ့တချို့ကြတော့အဲ့လိုမဟုတ်ဘူးခုနလိုအိမ်နေတိုက်တွေကားတွေလည်းရှိတယ်တခါတည်းစီးစိမ်အနှစ်တွေလည်းရှိတယ်ကြည်လိုက်လို့ရင်ရွှေငွေကြောက်တန်းဗရမ ्या တွေနဲ့ပြည့်စုံပြီးတော့တကယ်ကိုစီးစိမ်ပေါများတဲ့ပုံကိုယ်တွေဖြစ်တယ်ဒါဘာကြောင့်ရလာတယ်လို့မေးတော့ခုနပြောတဲ့ကြည်လင်တဲ့စိတ်ထားလေးနဲ့ကောင်းမှုတစ်ခုကိုပြုလို့ကောင်းမှုတစ်ခုကတော့နှိမ့်စွမ်းတနက်ကတ်တယ်ဒကာကြီးတွေဒကာမကြီးတွေမကြည်လင်တဲ့စိတ်ထားနဲ့ကတ်လဲဒါပဲကြည်လင်တဲ့စိတ်ထားနဲ့ကတ်လဲဒါပဲဒါပေမဲ့ဒီကုံကြနှုံးပေါ့ဒီလှူဝဲကပြောင်းမသွားဘူးကိုယ်စိတ်နေစိတ်ထားလေးကိုကြီးကြီးလင်းလင်းနဲ့အဲ့ချိန်မှာဘုရားကုံတရားကုံတန်ခါကုံကိုအာယုံယူကံကံရဲ့အကျိုးကိုအာယုံယူပြီးတော့ကြည်လင်တဲ့စိတ်ထားလေးနဲ့ဩငါတို့တန်ခါတော်ရန်တော်တပါးစွမ်းကပ်ခွင့်ရတယ်ဆိုပြီးတော့လူကံပုဂ္ဂိုလ်ပေါ်မှာကြည်လင်တဲ့စိတ်ထားနဲ့မေတ္တာထားပြီးတော့ကတ်လိုက်မယ်ဆိုရင်ဒီကောင်းမှုမျိုးကိုတရားနဲ့ပြုတယ်လို့ခေါ်တယ်အဲ့လိုကောင်းမှုကအကျိုးပေးရင်ခုနပြောသလိုပေါ့စီစဉ်ဥစ္စာတွေလည်းရှိတယ်ဥစ္စာအနှစ်တွေလည်းရှိဟောနောက်တစ်ခုအသုံးဆောင်ပေါ်များတယ်တဲ့တချို့ကြာရှိသေးတယ်ခုနလိုစိတ်ဓာတ်ကြည်ကြည်လင်းလင်းနဲ့မပြုတ်တဲ့အခါကျပြစ္ဆုတ်ပံဘဝမှာခုနအိမ်နေတိုက်တွေကားတွေလိုအဆောင်ရောင်တွေနဲ့ရှိပါတယ်စီးစိမ်အနှစ်တွေလည်းရှိပါတယ်ဒါပေမဲ့အသုံးအဆောင်ကြတော့မရှိပြန်ဘူးတဲ့တချို့ပုဂ္ဂိုလ်တွေဒီမှကြီးတွေတတိတွေတော့ရှိကြတာပဲဒါပေမဲ့အသုံးဆောင်ပစ္စည်းကြီးတိုင်းလို့ရှိဘာမှပြည့်စုံတော့မရှိဘူးအဲ့ဒါအသုံးဆောင်ကြည့်ရင်မန္တန်ကုန်ရှိမှလည်းဘာသိရှိတာမဟုတ်ဟမ်ဆိုရပါစို့အိယာခန္ဓာကြည့်မယ်ဂရင်ကြည့်မယ်ဧကန်းကြည့်မယ်စသည်အပြင်ဘယ်နေရာကြည့်လိုက်တိတ်ပြည့်စုံတယ်မရှိဘူးတချို့ပုဂ္ဂိုလ်ကြအဲ့လိုမဟုတ်ဘူးပေါ့အခုဒီမှာလို့ပေါ့တချို့ကြည့်လိုက်လို့ရှိရင်ဒီကနေ့ဧကန်းဆိုလည်းပဲပြည့်စုံတယ်မန္တန်ကုန်ဆိုလည်းဒကမကြီးတွေမန္တန်ကုန်မှာအချို့ပုဂ္ဂိုလ်တွေမန္တန်ကုန်စံသေးလားမစံတော့ဘူးတခါလေအလှပြင်းတဲ့ပစ္စည်းတွေတခါလေပုံးကောင်အသုံးဆောင်ကအဲ့လိုပေါ့အဝတ်အထည်ဆိုလဲပေါ်များတယ်အဲ့ဒါဘာကြောင့်လုံးဆိုတော့ပစ္စည်းရှိတာနဲ့မဆိုင်ဘူးတချို့ကပစ္စည်းရှိပေမဲ့သုံးဆောင်ထိုက်တဲ့ကံမပါလာရင်ချမ်းသာတာပဲရှိတယ်အသုံးဆောင်မပေါ်များဘူးအချို့ကြတော့အဲ့လိုမဟုတ်ဘူးအတိတ်ကကံကခုနလိုပေါ့ကုသိုလ်ပြုနေတဲ့အချိန်မှာတကယ်ကိုစိတ်ထဲမှာကိလေသာအနောက်ကျူတွေလောဘဆိုတဲ့အနောက်ကျူမရှိဒေါသဆိုတဲ့အနောက်ကျူမရှိမာနဆိုတဲ့အနောက်ကျူမရှိပဲတရားတရားပြည့်ပြည့်ဝဝနဲ့ပြုလိုက်လို့ရှိရင်အဲ့ဒီကံကရင်းကျက်လို့အကျိုးပေးတဲ့အခါကျတော့ခုနပြောသလိုပေါ့စီစဉ်ဥစ္စာလည်းရှိတယ်ဥစ္စာအနှစ်တွေလည်းရှိတယ်ဟောနောက်တကအသုံးဆောင်တွေလည်းပေါ်များလိုက်တာတကယ်ကူပဲမတော်တိုက်တန်ဆိုရင်ပဲတော်တိုက်စီဘူးမနဲ့တိုက်တဲ့ဘူးညတိုက်တဲ့ဘူးဆိုရှိရင်အခုတခါကြီးတွေထွက်နေပြီမဟုတ်လားအဲ့ဒါဦးဇင်းတို့ကတော့တမ ्या လူတော့ပေါ့နော်အဲ့ဒါဦးဇင်းဟိုရွာကတခါကြီးတယောက်ကလာကြည့်ရကျွန်တော်ဘာတွေတော့တော်လိုက်စီအဲ့မှာလေးနေပုံလေးနဲ့လမ်းပုံလေးပါတယ်ဟုတ်ပလားမနဲ့တိုက်တဲ့ဘူးကတစ်မျိုးဦးဇင်းတို့ဟိုတုန်းကတော့မသိဘူးဒီတိုင်းပဲတိုက်တာပဲလေဒီတိုင်းပဲတော်လိုက်စီဘူးတဘူးနဲ့တိုက်တာအခုကျတော့သူတို့ခေတ်ပညာတွေကဘယ်လိုတွေထွက်တယ်တော့ညဆိုဘယ်လိုမျိုးစားတိုက်နေ့ဆိုဘယ်လိုမျိုးစားတိုက်ဒါပြောချင်တာကဘာပြောချင်တာလဲဆိုတော့အသုံးအဆောင်အဲ့ဒီလိုပေါ့ဒါပေါ်များတယ်ဆိုတာဒါအတိတ်ကကံနေပါတယ်ပြစ္ဆုတ်ပံတက်တယ်မဟုတ်ဘူးအပြစ္ဆုတ်ပံပစ္စည်းရှိပေမဲ့အဲ့လိုသုံးဆောင်တိုက်တဲ့ကံမပါရင်မသုံးဆောင်ရဘူးသုံးဆောင်တတ်တဲ့ကံပါမှသုံးဆောင်ရတာဒါကြောင့်မို့လို့မိမိတို့ရဲ့စိတ်နေစိတ်ထားကိုကောင်းမှုပြုရင်ဒါနာတော့ဘောဂဝါတဲ့အဲ့ဒါဒါနပြုတဲ့ပုဂ္ဂိုလ်အတွက်စီးစိမ်ဥစ္စာဆိုတော့အကျိုးပေးမှကျင်းတည်တယ်ဒါပေမဲ့သုံးဆောင်ခံတိုက်တဲ့ပုဂ္ဂိုလ်တွေဖြစ်ဖို့မိမိတို့ရဲ့စိတ်နေစိတ်ထားလေးတွေကိုကြည်ကြည်လင်လင်ထားဖို့လိုတယ်ဒါကစီးစိမ်ဥစ္စာနဲ့ပတ်သက်လို့နောက်ပြီးတော့ဗာထဘုရားရှင်ကဟောထားတော့ဆိုတော့အဘိရူပောဇာဟောတိဓတ္တနိယောဘာသာတိကောအဘိရူပောဇာယုတ်အစင်းလာသည်ဓတ္တနိယောဇရှုကြည့်ခြင်းတပွဲရှိသည်ဘာသာတိကောဇအချင်းရဲ့ဘွယ်ကိုစောင့်သည်ဟောတိဖြစ်၏ဟောနောက်တစ်ခုအစင်းလာတယ်တဲ့အဲ့လိုဒါနကောင်းမှုတစ်ခုကိုတရားတရားနဲ့ပြုပြီးအဲ့ကံကရင့်ကျက်လို့အကျိုးပေးနံပါတ်1အစင်းလာတယ်နံပါတ်2ရှုကြည့်ခြင်းတပွဲရှိတယ်တဲ့နံပါတ်3ကြီးညိုဘွယ်ကိုစောင့်တယ်ဒီစကား3ခုကလည်းပြုံးနေကြည့်ရင်တော့အတူတူလိုပဲဒါပေမဲ့တကယ်တမ်းကြာမတူဘူးနံပါတ်1ရုပ်စင်းလာတယ်ဆိုတာအချို့ပုဂ္ဂိုလ်တွေတကကြီးတွေတကမာကြီးတွေကြည့်အဲ့ဒီပုဂ္ဂိုလ်တွေဒီအင်မတန်မှရုပ်ရည်လှပဒါပေမဲ့
ဓာတ်တနိယောတဲ့ရှုကြည့်ခြင်းတဲ့ဘွယ်မရှိဘူးတဲ့ရှုကြည့်ခြင်းတဲ့ဘွယ်မရှိဘူးဆိုတာဘာပြောတာတော့ဆိုတော့ဗမာလိုပြောတော့မယင်ဘူးတဲ့ဘာလဲတော့မယင်ဘူးတချို့ကလှတယ်မယင်ဘူးမယင်မဲနဲ့လှတဲ့ပုဂ္ဂိုလ်ကအကြည့်မခံဘူးတခါရတဲ့ငွေကြီးသိလားအဲ့ဒါတချို့ကြတော့သူကယင်ပြီးတော့လှရင်ကြည့်ရတဲ့ပုဂ္ဂိုလ်မှာတခါတည်းမျက်နှာမလွှဲခြင်းဘူးထိုပုဂ္ဂိုလ်မြင်ပြီးမျက်နှာမလွှဲခြင်းဘူးသူကအကြည့်ခံတယ်ပေါ့အချို့ကျတော့အဲ့လိုမဟုတ်ပြုံးကလေးကြည့်လိုက်လို့ရှိရင်တော့လှတယ်လို့ပဲဒါပေမဲ့အကြည့်မခံဘူးဘာဖြစ်လို့လဲဆိုတော့မယင်လို့ရင်လေးမရှိတဲ့အခါမှာဒါအကြည့်မခံဘူးပေါ့ဟမ်လာပြီးတော့ဘုန်းကြီးကအလှကိုဓာတ်ခွဲပြတယ် analyze လုပ်နေတယ်တော့မထင်နဲ့ဒါကံနေအကျိုးပေးတာကိုမြင်အောင်ပြောပြတယ်အဲ့တော့တချို့ကလှတယ်မယင်ဘူးတချို့ကျတော့ကံကအကျိုးပေးလာရင်လှလဲလှတယ်ယင်လဲယင်တယ်တချို့ကြမလှရင်နေဒါပေမဲ့ယင်နေရင်လည်းအကြည့်ကတချို့ကဥမာမျက်ခုံးကြည့်မယ်မျက်လုံးကြည့်မယ်တခုကြည့်လိုက်ကြည့်ရင်တော့လှကြည့်မှလှမယ်ဒါပေမဲ့ချုံးပြီးကြည့်လိုက်လို့ရှိရင်ယင်လေးနဲ့ကြည့်လို့ကောင်းနေတာဒါမျိုးလည်းရှိတယ်ဒါကကံဒီကအကျိုးပေးတာအစိတ်ဓာတ်ကြီးကြီးလေးလေးနဲ့ပြုလိုက်လို့ရှိရင်အဲ့လိုကံကယင်ကျက်လို့အကျိုးပေးရင်လှလဲလှမယ်ယင်လဲယင်မယ်အဲ့ဒါဓမ္မကြီးတွေအလှပြင်နိုင်သိသွားစရာမလိုဘူးကိုကတကယ်ကံတွေကိုစနစ်တကျပြုစုပြိုးထောင်တတ်ရင်အတိတ်ကပေးခဲ့တဲ့ကံဒီဘဝတော့ကိုဘာမှလုပ်လို့မရအောင်ဒါပေမဲ့ဒီဘဝမှာကိုကအခုလိုအသိဉာဏ်ရှိတဲ့အချိန်မှာကံတွေကိုလည်းနေ့စဉ်နဲ့အမျှပြုစုပြိုးထောင်နေတာဖြစ်တဲ့အတွက်စနစ်တကျမြန်ပြုစုပြိုးထောင်တတ်ခဲ့ရင်အနာဂတ်ဘဝမှာအလှပြင်နိုင်သွားစရာမလိုဘူးဟုတ်ပလားကိုကြည့်လိုက်လို့ရှိရင်အမြဲတမ်းဒီကံကယဉ်ကျက်လို့အကျိုးပေးရင်လှလဲလှနိုင်တယ်ယင်လဲယင်နိုင်တယ်ဒါလူတိုင်းလိုချင်တာပဲဒီနေ့မျက်မှောက်ကတခါကြီးတခါကြီးမလိုချင်ဘူးလားမေးရင်လိုချင်တာပဲအသက်80လောက်ရှိတဲ့တခါကြီးကလှချင်လားမေးရင်လှချင်တာပါပဲဟုတ်ပလားဘာကြောင့်တော့မေးတော့ဒါလူတိုင်းကဒီတိုင်းပဲနောက်တစ်ခါအဘိဓုဘောဇဟောဒီဓတ္တနိယောပါတာတိကောတဲ့ပါတာတိကောဆိုတာကြီးညိုဝယ်ကိုစောင်းတယ်တဲ့ဒါကတော့ဗမာကတော့စကားကိုလှအောင်ပြန်တာပေါ့အဲ့တော့လူစကားနဲ့ပြောမယ်ဆိုရင်လေးစားခံတိုက်တယ်တဲ့ဟုတ်ပလားဒါကလည်းပဲရှိတယ်တချို့ကစီးစိမ်ဥစ္စာတွေပေါ်များတယ်ဒါပေမဲ့ဘလောက်စီးစိမ်ဥစ္စာပေါ်များထိုပုဂ္ဂိုလ်တွေဒီလူလေးစားမခံတိုက်ဘူးအချို့ဆိုယာရုတွေရှိတယ်ဘွဲတွေရှိတယ်ဂုံတွေရှိတယ်ဒါပေမဲ့လူလေးစားမခံတိုက်ဘူးဘာကြောင့်နော်အတိတ်ကကံဒီကိုပြိုးထောင်ခဲ့တဲ့အခါအတိတ်ကကံဒီကိုပြုစုပြိုးထောင်တဲ့အခါမှာဒါစနစ်တကျမပြုတ်တတ်ရင်ဒါဒီဘဝမှာပညာတတ်ဖြစ်ရင်ဖြစ်မယ်ဂုံရှိရင်ရှိမယ်စီးရင်ဥစ္စာရှိရင်ရှိမယ်ဒါပေမဲ့လူလေးစားခံတိုက်တဲ့ကံမပါဘူးတဲ့အဲ့တော့ဒကာကြီးတွေဒကာမကြီးတွေဒါရုပ်ရည်လေးကလည်းလှမယ်ရင်လည်းရင်မယ်လူလေးစားလည်းခံတိုက်မယ်ဆိုရင်မကောင်းဘူးလားကောင်းတာပေါ့အဲ့ဒါရဟန်းတန်ဃာတွေနေနဲ့ကြည့်မယ်ဆိုလေဒါကြီးညိုဝဲဆောင်တယ်ပေါ့အချို့ဆရာတော်တွေရှိတယ်ဘလို့ကြည့်ဆရာတော်တွေကကြည့်လိုက်လို့ရှိရင်တကယ်စိတ်ထဲမှာအေးချမ်းပြီးတော့ဒါကြီးညိုဝဲတရားတရားကိုဖြစ်စေတာဒါဘာကြောင့်တုံးလို့မေးရင်အတိတ်ကပြုစုပြိုးထောင်ခဲ့တဲ့ကံတွေကကံတွေပေါ်မှာမူတည်ပြီးတော့အကျိုးပေးတာဒါကြောင့်မလို့စိတ်ထားကိုအဲ့ဒီလိုကြီးလင်းပေါ့လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မာနတွေမဖြစ်စေနဲ့ကုသိုလ်မပြုခင်ရှိအဖို့ပြုပြီးတဲ့နောက်အဖို့မှာအဲ့လိုလောဘဒေါသမာနအိတ်တမစ္စယဆိုတဲ့ကိလေသာတွေမချမ်းရမ်းစေနဲ့ကြည်လင်တဲ့စိတ်ထားနဲ့ပြုအဲ့လိုပြုရင်တဲ့ဒါစီစဉ်ဥစ္စာပိုင်းနဲ့ကြည်မယ်ဆိုရင်လည်းဥစ္စာတွေရှိမယ်ဥစ္စာနှစ်တွေရှိမယ်အသုံးဆောင်တွေပေါ်များမယ်ဟောနောက်တစ်ခါရုပ်ရည်အစင်းနဲ့ကြည်မယ်ဆိုရင်ရုပ်ရည်အစင်းလှပမယ်ရှုကြည့်ခြင်းတပွဲရင်လေးနဲ့လေးစားခံတိုက်တဲ့ပုဂ္ဂိုလ်တွေဖြစ်မယ်ဒါကြောင့်မို့လို့စိတ်နေစိတ်ထားကိုဒါတရားတရားလေးကိုယ်တဏ္ဍာမှာမွေးလိုက်ရုံပဲတရားလေးရှိပြီဆိုရင်တကားလဲစိတ်နေစိတ်ထားလေးကကြည်လင်းသွားတယ်အဲ့လိုကြည်လင်တဲ့စိတ်ထားနဲ့ပြုရတယ်နောက်တစ်ခုအဲ့လိုတရားတရားနဲ့ကောင်းမှုတစ်ခုကိုပြုတဲ့အခါမှာတဲ့အကောင်းဆုံးအမြတ်ဆုံးကုသိုလ်ဖြစ်ဖို့ဆိုရင်တဲ့အင်္ဂါ၃ချက်ညီရတယ်တဲ့ဘယ်နှချက်တဲ့တော့အင်္ဂါ၃ချက်အဲ့အင်္ဂါ၃ချက်နဲ့ပြည့်စုံရင်တဲ့ထိုကောင်းမှုမျိုးတည်တဲ့ဒါအမြတ်စားကုသိုလ်လို့ခေါ်တယ်ကုသိုလ်မှာအမြတ်စားကုသိုလ်အဉ္ဇဏကုသိုလ်ဆိုပြီးဒီလိုရှိ
အဲ့ဒါဒီလူဝဲဝတ္ထုနဲ့မဆိုင်ဘူးတဲ့စိတ်နေစိတ်ထားနဲ့ပဲဆိုင်တယ်အဲ့တော့အမြတ်စားကုစုဖြစ်ဖို့ဆိုရင်အင်္ဂါ၃ချက်နံပါတ်1တဲ့ဝမ်းမြောက်တဲ့စိတ်ထားရှိရတယ်ဒါစာလို့ပြောတော့သောမနတနဲ့ရှင်ပြီးတော့ဖြစ်တယ်ပေါ့နော်ဝမ်းမြောက်တဲ့စိတ်ထားရှိရတယ်ဟောနံပါတ်2ကြတော့ဉာဏ်ရှင်ရတယ်တဲ့ဗါတဲ့တော့ဉာဏ်ရှင်ရတယ်ကုသိုလ်ပြုတဲ့အခါမှာခုနလိုဉာဏ်ပညာလေးပေါ့ဒါကံကံရဲ့အကျိုးကိုတတ်သိနားလေတယ်ဆိုတဲ့ဉာဏ်ပညာလေးရှိပြီးတော့ပြုရဟောနောက်တစ်ခါနံပါတ်3နဲ့ထက်ထက်တန်တန်ပေါ့စာလို့ပြောတော့အသင်္ခါရိကစိတ်ပေါ့စိတ်အားထက်ထက်တန်တန်နဲ့ကုသိုလ်ကိုပြုရတယ်အဲ့လိုအင်္ဂါ၃ချက်နဲ့ညီပြီးဆိုရင်ထိုကုသိုလ်မျိုးသည်ဒါအမြတ်စားကုသိုလ်တဲ့အဲ့တော့ပြန်ပြီးတော့ပြောကြည့်မယ်အမြတ်စားကုသိုလ်တစ်ခုဖြစ်ဖို့အင်္ဂါ၃ချက်ရှိရတယ်နံပါတ်1ကဝမ်းမြောက်တဲ့စိတ်ထားနဲ့ပြုရမယ်နံပါတ်2ကဉာဏ်ရှင်ပြီးတော့ပြုရမယ်နံပါတ်3ကစိတ်အားထက်ထက်တန်တန်နဲ့ပြုရမယ်တဲ့အဲ့တော့အကယ်၍ဝမ်းမြောက်တဲ့စိတ်ထားမရှိဘူးပေါ့ကုသိုလ်တော့ပြုနေတယ်ကုသိုလ်ပြုနေတဲ့အချိန်မှာဝမ်းမြောက်တဲ့စိတ်ထားမရှိအကျိုးပေးတဲ့အခါဘာဖြစ်မလို့ဆိုတော့ဒကာကြီးဒကာမကြီးတွေတာတကာလေးတစ်ခုကြည့်ပေါ့ဦးဇင်းတို့ဘုရားလောင်းပါရမီဖြည့်ခဲ့တဲ့ဘဝမှာမင်းကုသဘဝမင်းကုသဘဝကိုရောက်စေတဲ့ကံဘယ်မှာပြည့်စုံကြိုးထောင်ခဲ့တော့ဆိုတော့ဘဝတစ်ခုပေါ့ဒါသူညီကို2ယောက်ရှိတယ်နောက်တစ်ခါသူ့အကိုမှာဒါဇနီးမယားရှိတယ်သူကအငယ်ပေါ့အဲ့တော့သူကလေတဲ့ကိုသွားတယ်ဒီမှာပြစ္ဆေကဗုဒ္ဓတရားကပြစ္ဆေကဗုဒ္ဓတစ်ပါးကစွန့်ခံကြွလာတယ်ဒါအကိုလို့သူရဲ့အမျိုးသမီးကတခါလေသူတို့အတွက်ကစားတောက်ပြီးတော့ဒီမတ်လို့သူအတွက်ခြံထားတဲ့ဒီမောင်စီကျော်ပေါ့လေအဲ့ဒါလေးကိုသူကလှူလိုက်တယ်လှူဝယ်မရှိတဲ့အတွက်သူစိတ်ထဲမှာလည်းတခါလေပြန်လာလို့သူဘာလိုချင်လဲပေါ့နော်ပြန်လာမှသူ့ကိုအကြောင်းကြားမယ်ဆိုပြီးတော့သူကလှူလိုက်တယ်အဲ့လိုပြည့်တဲ့ဗုဒ္ဓကိုလှူပြီးတဲ့အချိန်ပဲမစင်မနှောင်းပဲဒီဘုရားလောင်းလို့သူကပြန်ရောက်လာရောက်လာတော့ခုနမကြီးလို့သူဝမ်းမြောက်ဝမ်းသာပဲကဲငါမောင်ကြီးနင့်အတွက်ချမ်းသာတဲ့မုံငါတို့အတွက်ကတော့စပြီလို့နင့်အတွက်ချမ်းသာတဲ့မုံပြည့်စကဗုဒ္ဓကိုငါလှူလိုက်တယ်နင်ဝမ်းမြောက်တဲ့စိတ်ဓာတ်နဲ့တန်လို့ခေါ်ဆိုတော့သူကအရင်စိတ်တူသွားတယ်မင်းနင်တို့အတွက်ကြနင်တို့စပြီငါအတွက်ကြမှာလှူရမလားဆိုပြီးအဲ့ပြည့်စကဗုဒ္ဓနောက်ကတခါလေးလိုက်ပြီးတော့အဲ့တပိတ်ထဲရှိတယ်မုံကိုပြန်လူယူတယ်ပြန်လူယူလိုက်တယ်ဘုရားလောင်းကပြန်လူယူတဲ့အခါကျတော့ခုနမကြီးလို့သူကတိတ်ပြီးတော့စိတ်ထဲမှာဟိုစိတ်မကောင်းဖြစ်သွားတယ်စိတ်မကောင်းဖြစ်ပြီးနေပေါင်းဘုရားဆိုပြည့်စကဗုဒ္ဓကိုပြန်ပြီးတော့ပင့်နေပြီးတော့တပိတ်ကိုယူပြီးတော့အိမ်မှာဘာရှိလဲလိုက်ချတော့အဲ့မှာထောပတ်တွေတွေ့တခါလဲထောပတ်တွေအဲ့တပိတ်ထဲကိုတခါလဲလောင်းထည့်လိုက်တယ်ထောပတ်တွေလောင်းထည့်ပြီးတော့အဲ့ပြည့်စကဗုဒ္ဓကိုလှူလိုက်တယ်လှူပြီးတော့သူကဆူတောင်းတယ်ဒီထောပတ်ကိုလှူရတဲ့ကုသိုလ်ကံကြောင့်သူ့ရဲ့အသားအရည်ဒီအဲ့ထောပတ်ရောင်ကဲ့သို့အင်မတန်မှဝင်းဝါပြီးရွှေလိုဝင်းဝါတယ်ကိုရောင်ကိုဝါရှိရပါလို့ဤအင်မတန်ရောက်လျာဘဝမှာကိုရောင်ကိုဝါတောက်ပတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဒါဆူတောင်းတယ်နောက်တစ်ချက်ဗန်ဆူတောင်းတော့ဆိုတော့ဒီကံကြောင့်ဒီလောက်မိုက်ရမ်းနဲ့ဒီလူမိုက်နဲ့အင်မတန်ဝေးကွာတဲ့အရာမှာဖြစ်ရပါလို့ဤဒီလူမိုက်နဲ့မစုံမရစေနဲ့ဆိုပြီးတော့အဲ့ဒီမကြီးလို့သူကဆူတောင်းလိုက်တယ်အဲ့ဆူတောင်းနဲ့မြင်တော့ဦးဇင်းတို့ဘုရားလောင်းကတခါဘာဖြစ်တော့စိတ်ထဲမှာပြစ္ဆေကဗုဒ္ဓကိုလှူခြင်းလုံးလို့မဟုတ်ဘူးဒီမကြီးလို့သူရဲ့ဆူတောင်းကိုမကြည်နဲ့ဘူးသူ့ကိုလူမိုက်သူနဲ့မတွေ့ကြဘူးဆိုတော့မကြည်နဲ့ထားနဲ့သူကတခါလဲပြစ္ဆေကဗုဒ္ဓနေပေါင်းဘုရားဆိုပြီးတခါလဲသူ့မုတ်စီကျော်ကြီးကိုအဲ့ခုနထောပတ်ဒီပုံမှာတခါလဲပြန်လောင်းထည့်လိုက်တယ်လောင်းထည့်ပြီးတော့ဆူတောင်းလိုက်တယ်ဒီအမျိုးသမီးကိုဘလောက်ပဲဝေးဝေးအဲ့အမျိုးသမီးကိုရအောင်သိမ့်ပိုက်နိုင်တယ်အမျိုးသားဖြစ်ရပါလို့ဤဆိုပြီးတော့သူကဆူတောင်းလိုက်ဒါပေမဲ့သူလှူတဲ့အချိန်လေးကိုတခါကြီးတွေတခါမကြီးတွေကြည့်မကြီးပေါ်မှာအလိုမကျတဲ့စိတ်ထားဒေါသတွေခြံရမ်းပြီးတော့လှူပြစ်လိုက်တယ်ပြီးတော့ဆူတောင်းလိုက်တယ်အဲ့ကံကရင့်ကျက်ပြီးအကျိုးပေးပြီဆိုတဲ့အခါကျတော့ကုသိုလ်တော့ကုသိုလ်ပဲเนาะခုနဝမ်းမြောက်တဲ့စိတ်ထားမရှိဘူးအဲ့လိုဝမ်းမြောက်တဲ့စိတ်ထားမရှိဘဲနဲ့ကုသိုလ်တစ်ခုလည်းပြုတ်လိုက်တော့ရင့်ကျက်လို့အကျိုးပေးတော့ဘာဖြစ်တော့အင်မတန်အယုတ်ဆိုးအကြီးတန်းတဲ့ဘဝကိုရောက်ရတယ်ဒါတာတကဒါကြောင့်မလို့အချို့ပုဂ္ဂိုလ်တွေဒီဘဝမှာတခါကြီးတခါမကြီးကြည့်အချို့ပုဂ္ဂိုလ်တွေကြည့်လိုက်လို့ရှိရင်သူတို့ကြည့်လိုက်ရှိမျက်နာကကိုဗမာစကားနဲ့ပြောတော့ရှစ်ခေါက်ချိုးဗါလဲတော့မျက်နာရှစ်ခေါက်ချိုးဆိုတော့အဲ့ဒါစိတ်ကကြည်နေတဲ့စိတ်ထားနဲ့ကောင်းမှုတစ်ခုကိုမပြုတ်တဲ့အခါကျတော့ဒီကံကရင့်ကျက်လို့အကျိုးပေးပြီဆိုတော့တခါ
ပြုံးပြုံးရှင်ရှင်မရှိဘူးနော်ဒါပေမဲ့တချို့ကြတော့အဲ့လိုမဟုတ်ဘူးမျက်နှာကြည့်လိုက်လို့ရှိရင်လှတာမလှတာအကြောင်းမဟုတ်ဘူးဒါပေမဲ့သူ့ကြည့်လိုက်လို့ရှိရင်တကမျက်နှာကပြုံးချိုးပြီးတော့ကြည့်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုအေးချမ်းသွားစေဒါဘာကြောင့်တော့မေးတော့အတိတ်ကကံနေပြုစုပြုထောင်တဲ့အခါမှာဝမ်းမြောက်တဲ့စိတ်ဓာတ်ကြည်လင်တဲ့စိတ်ဓာတ်တွေနဲ့ကုသိုလ်ကိုပြုခဲ့လို့ဒါကြောင့်မလို့ဦးဇင်းတို့ရှေ့ဆရာတော်ကြီးများကဆုံးမကြတယ်ကုသိုလ်ပဲဖြစ်ခြင်းဖြစ်စေတဲ့ကိုယ်စိတ်ကိုကိုမနိုင်ရင်မပြုနဲ့အဲ့ဒါမပြုတာအကောင်းဆုံးပဲဘာဖြစ်လို့တော့ဒီကောင်းမှုတွေကကံအရာတီးသွားပြီဆိုရင်ဖြတ်သိမ်းမှုခက်တယ်ကိုဦးဇင်းဘုရားလောင်းကြည့်ပေါ့ဒါပါရမီတွေအင်မတန်ရင့်ကျက်တဲ့ပုဂ္ဂိုလ်ကြီးတယောက်ဖြစ်ပေမဲ့ကဲအဲ့သူ့ရဲ့ဘုံကံကစကြဝဠာမင်းဖြစ်လောက်တဲ့ဘုံကံပါပြီးသားဒါပေမဲ့အင်မတန်မှအယုတ်ဆိုးအကြီးတန်းတဲ့ဘဝကိုရောက်ရတယ်ဒါစိတ်နေစိတ်ထားတွေမပြေနိုင်လို့ဒါကြောင့်မလို့ကုသိုလ်ပြုတဲ့အခါမှာနံပါတ်1အင်္ဂါဖြစ်တဲ့ဝမ်းမြောက်ဝမ်းသာဝမ်းမြောက်တဲ့စိတ်ထားနဲ့ပြုဖို့လိုတယ်ဟောနံပါတ်2ကျတော့ဉာဏ်ရှိရတယ်တဲ့ခုနကုသိုလ်ပြုတဲ့အခါမှာဘာမှကံကံရဲ့အကျိုးကိုလည်းနားမလည်ဘူးတမန်ပြုလို့ရမ်းပြုလိုက်တာပဲအဲ့မျိုးပြုလိုက်မယ်ဆိုရင်အဲ့ကံကရင့်ကျက်လို့အကျိုးပေးပြီဆိုရင်ဘာဖြစ်မလို့ဒါနကောင်းမှုဆိုတဲ့ကုသိုလ်ဖြစ်တဲ့အတွက်ကြောင့်လူဘဝတော့ရောက်ချင်းရောက်မယ်နတ်ဘဝတော့ရောက်ချင်းရောက်မယ်ဒါပေမဲ့အဲ့ပုဂ္ဂိုလ်တွေဒီဒါအင်မတန်မှဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်တွေဖြစ်တတ်တယ်ဒီဘဝမှာလည်းတခါကြီးတခါမကြီးကြုံမှုမယ်အချို့ပုဂ္ဂိုလ်တွေဒီဒါတတိတကြွယ်မိသားစုမှာလူဖြစ်ခြင်းဖြစ်မယ်အတိတ်ကကုသိုလ်ကံကြောင့်ဒါပေမဲ့အင်မတန်ထုံထိုင်းတဲ့ပုဂ္ဂိုလ်တွေဖြစ်တတ်တယ်တွေ့ဘူးရင်တွေ့ဘူးမှာဒါဘာလဲလို့မေးတော့အတိတ်ဘဝကကုသိုလ်တော့ကုသိုလ်ပဲဒါပေမဲ့အဲ့လိုဉာဏ်ပညာနဲ့လူကံပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလူကံပုဂ္ဂိုလ်ချမ်းသာပါစေဆိုတဲ့စိတ်နေစိတ်ထားမရှိဘူးကံကံရဲ့အကျိုးပေါ်မှာတတိနားလဲတဲ့ဉာဏ်ပညာမရှိဘူးတများပြုလို့ရမ်းပြူတာမျိုးပေါ့အဲ့ဒါမျိုးဆိုရင်ဒါဉာဏ်မပါဘူးဟောနောက်တစ်ချက်တိုက်တွန်းအချို့ကြတော့သူကမတိုက်မတွန်းမနဲ့စိတ်ရထက်တဲ့တန်တန်နဲ့ပြူတာအချို့ကြတော့အဲ့လိုမဟုတ်ဘူးသူတစ်ပါးတိုက်တွန်းမှမင်းတို့ဒါနပြုကြအောင်ဟေးသူတစ်ပါးကတိုက်တွန်းတယ်ပြုကျင်လို့ပြုတာမဟုတ်သူတစ်ပါးတိုက်တွန်းလို့မတော်လို့ပြုလိုက်တာမင်းတို့သီလစောင့်တည်ကိုဒီအသက်အရွယ်ရောက်ပြီကိုချင်းသီလလေးတော့လုံဝမှသမျှတိုက်တွန်းမှကိုတိုင်းကိုစိတ်ရထက်တဲ့တန်တန်နဲ့ပြုတာမျိုးမဟုတ်ဘူးဒါဒီအဲ့လိုကံမျိုးကရင့်ကျက်လို့အကျိုးပေးပြီဆိုအဲ့ပုံကူတွေရောက်လျာဘဝဘာဖြစ်တတ်တုံးဆိုတော့တခါတဲ့အဲ့ဒါလူမှုရေးကြီးလဲနောက်ဆုံးကဘာဖြစ်လို့လဲကုသိုလ်ပြုတော့ထက်တဲ့တန်တန်ထိတ်တန်တဲ့စိတ်ထားနဲ့မပြုတဲ့အတွက်လူမှုရေးကြီးနောက်ဆုံးကပညာရေးကြီးနောက်ဆုံးကစီစဉ်ဥစ္စာကြီးနောက်ဆုံးကစီးပွားရေးကြီးနောက်ဆုံးကအဲ့လိုဖြစ်တတ်တယ်ဘာဖြစ်လို့လဲဆိုတော့ကံတွေကိုပြုတဲ့အခါမှာထက်တန်တဲ့စိတ်ထားနဲ့မပြုခဲ့လို့သူနဲ့ဆန့်ကျင်ဘက်ပေါ့တခါလေခုလိုကုသိုလ်ပြုတယ်စိတ်အားထက်တဲ့တန်တန်နဲ့ပြုခြင်းလို့ကိုပြုတာဘယ်သူမှမတိုက်တွန်းရဘူးကိုယ့်ဟာကိုယ်ပြုခြင်းလို့ပြုတာပေါ့အဲ့လိုပြုလိုက်ပြီးဆိုစိတ်အားထက်တန်တဲ့စိတ်ထားနဲ့ပြုလိုက်တဲ့အတွက်ထိုကုသိုလ်ကံကရင့်ကျက်လို့အကျိုးပေးပြီဆိုအဲ့ပုဂ္ဂိုလ်တွေရောက်တဲ့ဘဝမှာလူဖြစ်ဖြစ်နတ်ဖြစ်ဖြစ်ရောက်တဲ့ဘဝမှာအမြဲတမ်းပညာရေးဆိုထိတ်ဆုံးရစီးပွားရေးဆိုထိတ်ဆုံးရလူမှုရေးဆိုထိတ်ဆုံးရသူတို့ကအင်မတန်ထက်မြက်တယ်ဘာဖြစ်လို့တုံးဆိုတော့စိတ်အားထက်တဲ့တန်တန်နဲ့ပြုလို့ခုနဉာဏ်ပညာနဲ့ရှင်ပြုတဲ့အခါကျလည်းထို့တူပဲဉာဏ်ရှင်းပြီးတော့ပြုလိုက်လို့ရင့်ကျက်လို့အကျိုးပေးပြီးအဲ့ပုဂ္ဂိုလ်တွေဒီခုနဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်တွေဖြစ်ရရဲ့ဒါကြောင့်မို့လို့အဲ့လိုအင်္ဂါ၃ချက်ပေါ့ဝမ်းမြောက်တဲ့စိတ်ထားရှိပြီးတော့ပြုမယ်ဉာဏ်ပညာလေးရှိပြီးတော့ပြုမယ်စိတ်အားထက်တဲ့တန်တန်နဲ့ပြုမယ်ဆိုတဲ့အင်္ဂါ၃ချက်ညီရင်တဲ့ထိုကံမျိုးဒီထိုကုသိုလ်မျိုးကိုအမြတ်စားကုသိုလ်လို့ခေါ်တယ်တဲ့ဟောသူနဲ့ဆန့်ကျင်ဘက်ပေါ့ခုနကုသိုလ်ပြုတဲ့အခါမှာဝမ်းမြောက်တဲ့စိတ်ဓာတ်မရှိဘူးစောင့်ကြည့်အောင်ကြီးနေပေါ့နော်အလိုမကျတဲ့စိတ်ဓာတ်တွေနဲ့ပြုမယ်ဟောနောက်တကဉာဏ်ပညာလည်းမရှိဘူးဟောနောက်တကထက်တန်တဲ့စိတ်ဓာတ်မရှိဘူးသူတို့ကတိုက်တွန်းမှသူ့မကိုကိုတိုက်တွန်းမှပြုတယ်အဲ့အင်္ဂါ၃ချက်ညီရင်သူကဘာဖြစ်တော့အဉဏ်သာကုသိုလ်ဖြစ်တယ်ကုသိုလ်တော့ကုသိုလ်ဒါပေမဲ့အဉဏ်သာကုသိုလ်ဒကာကြီးတွေဒကာမကြီးတွေအမြတ်စားကုသိုလ်ဖြစ်ခြင်းလားအဉဏ်သာကုသိုလ်ဖြစ်ခြင်းအဲ့ဒါဆိုရင်လှူဝယ်တွေပြောင်းစရာလိုလားမလိုဘူးကိုယ်စိတ်ထားလေးပြောင်းလိုက်ရုံပဲကိုယ်စိတ်ထားလေးပြောင်းလိုက်ရင်ကောင်းမှုဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်အမြတ်စားဖြစ်နိုင်တယ်ကိုယ်စိတ်ထားကိုမပြင်ဆင်နိုင်ရင်ကောင်းမှုတော့ကောင်းမှုအဉဏ်သာဖြစ်တယ်အဲ့လိုအဉဏ်သာဖြစ်သွားလို့ထိုကောင်းမှုတွေကံအရာတီးပြီးသွားပြီဆိုရင်တစ်ချိန်မှာအကျိုးပေးမယ်အဲ့လိုအကျိုးပေးလာရင်လူဖြစ်ခြင်းဖြစ်မယ်ကုသိုလ်ကောင်းမှုကြောင့်နတ်ဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ကိုမလိုချင်တာတွေကြီးပဲ
ရမှာပဲဒါကြောင့်မလို့ကိုယ်စိတ်နေစိတ်ထားကိုပြင်ပြီးတော့အမြတ်စားကုစုမျိုးဖြစ်အောင်ကြိုးစားဖို့လိုတယ်အဲ့တော့ဦးဇင်းတို့တာမန်ဘောကုလို့ဒါနကုစုသီလကုစုတွေဒီဒါဦးဇင်းတို့ကာမဝါစရကုစုလို့ခေါ်တယ်ကာမဘုံမှာဖြစ်တဲ့ကုစုအဲ့ကုစုကအကုန်ပေါင်း10မျိုးရှိအခုဦးဇင်းကအမြတ်စားကုစုဆိုတဲ့နံပါတ်1အမျိုးစားကုစုနောက်တစ်ခါအညံစားကုစုဖြစ်တဲ့10ခုမြောက်ကုစုကိုပြောတယ်အလဲကောင်မှာ6မျိုးကျန်တယ်ပေါ့အဲ့ဒါကတော့ဥမာဆိုကြပါစို့ဝမ်းမြောက်တဲ့စိတ်ထားတော့ရှိတယ်ဒါပေမဲ့ဉာဏ်ပညာမရှိဘူးတက်သူဆေးရထက်ထက်တန်တန်နဲ့မပြည့်ဘူးဒါကတစ်မျိုးတခါလေကျတော့ဝမ်းမြောက်တဲ့စိတ်ထားလေးလည်းရှိတယ်ဉာဏ်ပညာလည်းရှိတယ်ဒါပေမဲ့ထက်တန်တဲ့စိတ်ထားမရှိဘူးဟောတခါလေကျတော့ဝမ်းမြောက်တဲ့စိတ်ထားရှိတယ်ထက်တန်တဲ့စိတ်ထားရှိတယ်ဉာဏ်ပညာမရှိဘူးဟောတခါလေကျဉာဏ်ပညာလည်းရှိတယ်ထက်တန်တဲ့စိတ်ထားလည်းရှိတယ်ဒါပေမဲ့ဝမ်းမြောက်တဲ့စိတ်ထားမရှိစသည်အဖြစ်ပေါ့အဲကြားထဲမှာ6မျိုးရှိတော့ဂျားတွေက6မျိုးကတော့ကိုယ့်ဘက်ကိုပဲဒါချက်ပြီးတော့သိပြီးတော့တခါကြီးတခါမကြီးဒီလောက်ဆိုသဘောပေါက်အဲ့တော့ထိတ်ဆုံးကုစုဖြစ်တဲ့အမြတ်စားကုစုဖြစ်ဖို့အင်္ဂါ3ချက်ရှိတယ်အညံစားကုစုဖြစ်ဖို့ထိုအင်္ဂါ3ချက်ကဆန့်ကျင်ဘက်ဒီအညံစားကုစုဖြစ်တယ်ဒါကြောင့်မလို့မိမိတို့ဒီကိုလိုချင်တဲ့အကျိုးမျိုးပေါ့ရဖို့အတွက်အမြတ်စားကုစုဖြစ်ဖို့လိုတယ်အဲ့လိုအမြတ်စားကုစုဖြစ်အောင်နံပါတ်1ကြည်လင်းတဲ့စိတ်ထားလေးကိုမွေးတရားတရားလေးရှိအောင်လုပ်ပြီးတဲ့အခါကျတော့ဝမ်းမြောက်တဲ့စိတ်ထားနဲ့ပြုဉာဏ်ပညာနဲ့ရှင်ပြီးတော့ပြုစိတ်အားထက်တဲ့တန်တန်နဲ့ပြုအဲ့လိုအင်္ဂါ3ချက်နဲ့ညီရင်ဒါအမြတ်စားကုစုဖြစ်ပြီးတော့ထိုအမြတ်စားကုစုကရင်းကျက်လို့အကျိုးပေးခြင်းတန်ပြီဆိုရင်တက္ကကြီးတွေတက္ကမကြီးတွေစုမတောင်းလည်းပဲရမှာပဲဒါကြောင့်မလို့ကိုစီအမြတ်စားကုစုဖြစ်အောင်ကြည်လင်တဲ့စိတ်ထားကိုမွေးပြီးတော့အခုလိုလူဘဝလေးနဲ့ဂျုံတော့သာသနာတော်နဲ့စုံတုံးမှာကိုစီရရှိတဲ့အချိန်ကိုတန်ဖို့ရှိအသုံးချနိုင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့ယနေ့အနုမောဒနာတရားကိုဒီမှာပဲအဆုံးသတ်ကြရအောင်